အဲ့ဒီအာနာလူနဲ့လက်ပါစီနော်နိုင်ငံရဲ့အာနာကိုလုပြီးတော့တိုင်းပြည်ရဲ့အာနာကိုလုပြီးတော့ဟုတ်လားတိုင်းပြည်ပြည်သားရဲ့ဘဏ္ဍာကိုခိုးထားတယ်အဲ့ဒါကိုကြွားမယ်ဖရားတဲ့ကြောင်းစောက်ပြီးတော့မယ်ဘုန်းကြီးတွေပြင်ပြီးလူခါရီယာကြောင့်အလူမကန်ကောင်းဘူးကွာဒီကောသခိုးမှန်းသီးလို့နော်တိုင်းပြည်ကိုတပ်ပြတ်ခိုးထားမလို့အသွားတော့မယူပါဘူးကွာအဲ့ဒါသခိုးပစ္စည်းအလူကန်ကောင်းပါဆိုမင်းတို့သာလူရုပ်ပါတယ်ပဲမင်းတို့လည်းပေါင်းချန်တဲ့ကောင်တွေပဲအေးအဲ့လိုတော့ရှိတယ်ကွာနော်တရားကိုနားလည်ဖို့လိုတယ်စစ်စစ်ပေါ့ပေါ့လေးတော့လေးလေးသဘောပေါက်ဖို့လိုတယ်မင်းတို့လုံးချပြီးတော့ဒကာဓမ္မတွေကိုတိုက်သူပြီးတော့မင်းတို့ရောမချိမ့်နဲ့ကွာရောမချိမ့်နဲ့ဗုဒ္ဓရဲ့ဓမ္မအင်မတန်သစင်အင်မတန်လပအင်မတန်တိကျအင်မတန်ပြတ်သားအင်မတန်ခိုင်မာအင်မတန်ရေရာသေးချာတာကွာနော်ဒါကြောင့်မလို့အပြာရောက်ဆိုမိမိကိုယ်ကိုမိမိယုံကြည်ခြင်းနဲ့ရဲရဲမှုကောင်းပြီကိုရှင်းသီလရှိရဲ့လို့ကိုရှင်းသီလမရှိတဲ့သူတွေမိမိကိုယ်ကိုယုံကြည်မှုရဲရဲမှုရတယ်ကွာပီကန်းတတ်တဲ့သူကမပီကန်းတတ်တဲ့သူတွေယုံကြည်မှုရဲရဲမှုရတယ်ကွာပီကန်းနာရင်တူရင်တော်မှကွာဟုတ်တယ်မလားကို့အကျိုးလူလားလို့နော်အကျိုးလို့ညောင်ရီလောင်းတာမဟုတ်ဘဲနဲ့အပေးခံလူချမ်းသာအောင်ပေးတဲ့သူနဲ့နောက်ဘဝကောင်းစားဖို့ပေးတဲ့သူနဲ့ဟုတ်တယ်အဲ့တော့ဆွတ်လွတ်ပြီးပေးတဲ့လူကတုံ့ပြန်မလို့ကျင်တဲ့လူကကိုယ့်ကိုယုံကြည်မှုနဲ့ရဲရဲမှုရတယ်ကွာတီလာဆောက်တာငရဲကြမှာကြောက်လို့တီလာဆောက်နေတဲ့သူတဲ့ငရဲကြမှာကြောက်လို့နတ်ပြည်ရရင်လို့ဆောက်တာမဟုတ်ဘူးဒီလိုတီလာဆောက်ခြင်းဒီကိုယ်စိတ်နှလုံးရင်လည်းငြိမ်းချမ်းတယ်လောကတို့လည်းကိုမှုနှမှုနဲ့မလွန်ကျိုးလူလောကလည်းငြိမ်းချမ်းတယ်လူလောကလူပတ်ဝန်းကျင်မှာဒီလိုနေထိုင်တဲ့လူကငါဒါကိုဆောက်နေခြင်းသုံးနေတယ်လို့သိပြီးတော့မှအဲ့လိုနှလုံးသားနဲ့အကြောက်မျော်ကင်းပြီးစောင့်တဲ့သီလကအကြောက်မျော်ရှိပြီးစောင့်တဲ့သီလတဲ့ကိုယ့်ကိုယုံကြည်မှုရဲရဲမှုရတယ်ကွာဒါကိုဗုဒ္ဓကသိဖို့အတွက်နော်မေတ္တာတွေယုံသားမှုတွေကိုကျင့်တရားတွေပိတ်ကမ်းမှုတွေကိုဒီလိုတုံ့ပြန်မလို့ကျင်တဲ့စိတ်ထားတွေနဲ့ကြိုးစားအားထုတ်ဖို့ဟောတာကွာဟုတ်လားရေကျိုး10ပါးစွန့်ကျိုး5ပါးပေါင်းလိုက်တော့15ပါးဆိုရော့တုံနေတဲ့တရားမျိုးတွေမဟုတ်ဘူးအဲ့ဒါမင်းတို့တီဟိုဖြစ်တော့ဘုန်းကြီးတွေတော်ဟောတော်ဟောထားတဲ့တရားတွေဟာကထိန်ကျိုး5ပါးတို့ရေကျိုး10ပါးတို့ဟာဖရာမသိန်းတို့ကျောင်းမှာကထိန်เจ้ามาเต็งတို့ဖះมาเซ็งတို့ဟလားเนาะအလူမကထိန်ဘာတွေမှလည်းမသိပါဘူးကွာမင်းတို့တောက်တီးတောက်တာတွေเนาะဒီကြားထဲမှာလာလူရဲတော့လဲကာလဒါနဆိုအပြတ်တရားဆိုပြီးတော့တော့ဟောတော့ဟောနဲ့ရော့တုတ်လိုက်သေးတာအဲ့တော့အဓိကကဘာလဲတိုင်းသူပြည်သားတွေလူထဲနဲ့စွန့်ကိုစားတဲ့ခါမှာသူများပေးလို့ချမ်းသာရတဲ့ဆိုတဲ့ခါမှာကိုကပေးလိုက်ရင်လဲတုံ့ပြန်မလို့ရင်းတဲ့စိတ်နဲ့ချမ်းသာတဲ့စိတ်နဲ့ပေးဖို့ဗုဒ္ဓဒီလိုတင်တာကွာเนาะအဲ့မှာကိုကယုံကြည်မှုနဲ့ရဲရဲမှုဒီလိုကုသိုလ်စိတ်တွေဒီလိုပြုသောဆောင်တဲ့စိတ်တွေကြောင့်စိတ်ကအင်အားကြီးလာစိတ်ကအင်အားကြီးလာတဲ့ခါမှာအပြင်ကပတ်ဆက်ကတော့ပေးလိုက်လို့ကုန်သွားတယ်ဒီအင်အားကြီးလာတဲ့စိတ်ကဘာဖြစ်လို့အကျိုးစီးပွားကိုပို့ပြီးတော့ဆွဲအားချိပြီးတော့အလုံးလုံးလို့ရတယ်စိတ်အားကြီးလေလေလောကအတွက်ကောင်းကျိုးပို့ဖြစ်အောင်လုပ်နိုင်နေလေစိတ်အားကြီးလေလေကိုယ်အကျိုးစီးပွားလည်းဖြစ်အောင်ပို့လုပ်နိုင်နေဒီလိုပြောတာကဗုဒ္ဓတင်တာကအဲ့ဒါကိုဗုဒ္ဓဒီလိုကောင်းမြတ်တဲ့ကုသိုလ်တရားတွေကိုကျင့်သုံးရင်ကိုယ့်ကိုယ်ကိုယုံကြည်မှုနဲ့ရဲရဲမှုပြည့်လာတယ်နောက်ဆုံးတော့เนาะအယူမကင်းလာတဲ့အကြောက်တရားကင်းလာဒါကြောင့်အပြာရောင်ဆိုတာဘာဖြစ်လို့ယုံကြည်မှုနဲ့ရဲရင်တာဗုဒ္ဓကိုယုံကြည်တာမဟုတ်ဘူးကိုယ့်ကိုယုံကြည်တာကိုယ့်ကိုရဲရဲတာအဲ့တော့ရဲရင်တော့သူမျိုးကိုနိုင်ကျလားဟုတ်တယ်သူမျိုးကိုလည်းနိုင်မြည်ဘူးအချုံလည်းမပေးဘူးဒီလိုနေသွားတာဒါကိုအပြာရောင်လေးကိုဒါကြောင့်မလို့ကိုယုံကြည်မှုရဲရင်မှုမရှိတဲ့လူကဂျန်နာဘာမှလုံးလို့မရလို့တော့သာသနာ့လံကိုရှေးရဆရာကြီးကဥမာလေးပေးတယ်အေးကောင်းပြီဗုဒ္ဓမှာသူ့ကိုယ်သူယုံကြည်မှုနဲ့ရဲမှုရှိတယ်ကိလေသာကင်းသွားလို့ကောင်းပြီဗုဒ္ဓရဲ့သာနာထဲမှာဒီအမှန်တရားသိကြတဲ့ယန္တန်ကားတွေလူရှင်ရန်တွေကဒီလိုကောင်းတဲ့တရားကိုကျင့်သုံးရင်ကိုယုံကြည်မှုရဲရင်မှုရလာမှနော်မိမိကျိုးရောလောကကျိုးရောမိသားစုကျိုးရောတိုင်းနိုင်ငံကျိုးရောထမ်းဆောင်နိုင်လို့ကိုယုံကြည်မှုနဲ့ရဲရဲမှုရအောင်တိဆောက်ပါဆိုပြီးတော့အပြာရောင်လေးကိုထိတ်ဆုံးကထားပြီးတော့နော်လူတွေကိုကျင့်သုံးနိုင်အောင်သင်ပြခဲ့တာယနေ့တော့ကွာအခမ်းအနားထားဟုတ်လားဝယ်ထားတဲ့ကားမှာပဲအမလေးဖုန်းကြီးကားဆိုတာနာလန်တလူလူနဲ့အပြာအောက်ကတားမှာလားအဝါအောက်ကတားမှာလားဘာမှမသိညာမှမသိဘေးစောင်းတွေရောထင်တာတွေလို့ဟုတ်လားအဲ့တော့ဒီရဲ့အဓိပ္ပာယ်တွေကတကယ်ကျင့်သုံးပြီးတော့မလို့တိုင်းပြည်ကိုနော်အနာကတ်ကိုလှလာပါပါထွေးစစ်ပေါ်ပေါ်နေရမှာကိုယုံကြည်မှုနဲ့ရဲမှုမြင့်လာတဲ့လူဟာစိတ်ချမ်းသာတယ်စိတ်ချမ်းသာတဲ့လူကလောကကိုဒုက္ခမပေးဘူးကွာဒီနေ့အာနာလူလက်ပါစီနဲ့ဆရာကတိုက်ထိုဖုံးကြီးမိုက်တချို့ဟာတို့တိုင်းသူပြည်သားတို့ဆရာတော်ရဟန်းတော်တန်ဃာတော်များအတုမယူစရာကောင်းတဲ့ထိုဖုံးကြီးဇိုးတွေဟာတနည်းပြောရင်တော့ထိုဓမ္မတွေမရှိထိုဓမ္မတွေမသိယုံကြည်မှုနဲ့ရဲမှုပျောက်ပြီးတော့စိုးရိမ်မှုနဲ့အကြောက်တရားကြောင့်လက်လာပါလိုချင်နေတာကွာလက်လာပါလိုချင်ပြီးတော့လူကြီးညိုခံနေတဲ့ဖုံးကြီးဟာယဟန်းဟာလူဟာတိုင်းသူပြည်သားပတ်စံခိုးထားပြီးတော့လက်နဲ့ချီမှကိုဘွားနေလို့ကောင်းမယ်လို့ထင်နေတာ။နော်ခွေးလေးတကောင်အာကိုးတာဒုတ်တာအာကိုးတယ်ဆိုတာကိုမယုံကြည်လို့ကွာ။ကိုယုံကြည်တဲ့ကောင်ကဟေးဘာဒုတ်တာမှမကင်ဘူးဘောရဟန်းတန်ခါဆိုတာ။အေးကောင်းပြီ။အဲ့တော့ဒုတ်တာကင်နဲ့တနတ်ကင်နဲ့ဆိုတာလေတိုင်းမျိုးကာကွယ်ဖို့သာလည်းဖြစ်တယ်ကွာ။တိုင်းသူပြည်သားတတ်ဖြတ်မှုမဟုတ်ဘူး။ဒီနေ့အာနာလူနဲ့ဆီယာကတတိုက်ဟာငါတို့နိုင်ငံမှာဒီတနတ်ကင်ပြီးတော့ဘာသာရေးနဲ့မိုင်းတိုက်ဒုနိုင်ငံကိုတကယ်ကျွန်ဆက်သွင်းနေတာဒီကောင်လေးပဲ။အဲကြောင့်ဒီကောင်ကြီးကသူတို့ကသူတို့ယုံကြည်မှုနဲ့ရဲမှုပျောက်တယ်အကြောက်တရားနဲ့စိုးရိမ်မှုတိမ်ငယ်မှုပေါင်းများစွာဖြစ်နေတယ်ဒါကြောင့်ငါတို့နိုင်ငံသူနိုင်ငံသားတွေကအဲ့တာနာလန်ကအပြာရောင်လေးဩပေးကမ်းသူတဲ့မပေးကမ်းသူကကိုယ့်ကိုယုံကြည်တယ်ရဲရင်တယ်စိတ်အားရှိကိုကျင်တရားကောင်းသူတဲ့ကိုကျင်တရားမကောင်းသူကပို့ပြီးတော့စိတ်အားရှိတယ်ရိုးဖြောက်သူနဲ့မရိုးဖြောက်သူတဲ့စိတ်အားရှိတယ်အမားရှိပြီမဲ့ရိုးဖြောက်တဲ့လူကစိတ်အားရှိတယ်ကွာနော်အမားကျူးလွန်ပြီးတော့နော်မရိုးဖြောက်တဲ့ကောင်ကစိတ်အားမရှိဘူးကွာ
သူ့ကိုသူတော့တီလာရှိတဲ့ထင်းနေရပေါ့ဘာအလကားတော့သူများတဲ့ตาจ้องပြတယ်ကောင်ဒီကောင်မှဘာစိတ်အားရှိပါလဲအေးအမအကိုပြူထားပေးမယ်ကွာအဲ့လူကရိုးသားသားပဲကိုနီးဆိုင်ရဆရာသမားတွေယင်းနီယာပုဂ္ဂိုလ်တွေမှာဝန်ခံတယ်ဟာဒီကောင်ကစိတ်ထားကောင်းတဲ့ရိုးသားတော့စိတ်အားရှိတယ်ကွာလောကကျိုးဆောင်နိုင်တယ်ဒါဘုရားကအဲ့ဒါကိုတော့ကိုယ်စိတ်အားတွေတက်လာတက်လို့အပြူသဘောဆောင်တဲ့စိတ်တွေကိုကျင့်သုံးလိုက်တဲ့အခါမှာတုံ့မြန်မလို့ကျင်တဲ့စိတ်တွေနဲ့ပေးကမ်းလိုက်တဲ့အခါမှာတော့ကိုယုံကြည်မှုနဲ့ရဲရဲမှုတိဆောက်ပါဆိုပြီးတော့အဲ့အပြာရောင်ကိုထိတ်ဆုံးရတယ်ရင်ဖြစ်ပါတယ်လို့အစ်ကိုသာသနာအလံမှာရောင်၅မျိုးရှိတယ်ဒီတရားလေးအကြောင်းပြောတယ်နောက်ဗတ်စင်နေမှာတော့တိုးပြီးတော့ကြိုးပြီးစူးစမ်းပြီးပြောကြတာပေါ့နော်ဒါကြောင့်မလို့ကိုမိမိယုံကြည်မှုနဲ့ရဲမှုတိဆောက်နိုင်ရင်ဒီတိမ်ငယ်စိတ်နဲ့အောက်တန်းကြလက်နဲ့နဲ့ငွေရှိမှနော်ပူဇော်သူရှိမှအနိုင်ကျင့်လို့ရမယ်ဆိုတဲ့ဝါရဇောဟာငါတို့နိုင်ငံမှာလုံးဝအမြင့်မကြအောင်ပြုတ်သွားလိမ့်မယ်ဘာလို့ကြောင့်တို့တိုင်းသူပြည်သားတွေမိမိကိုမိမိယုံကြည်မှုနဲ့ရဲရဲမှုကိုစနစ်တကျအမှားသမားတွေချုပ်ငိမ့်အောင်နော်ကိုစီကျင့်သုံးတိဆောက်နိုင်ကြပါစေလို့တိုက်တွန်းနေဦးဇင်းတို့ခြေပိုင်းကိုဒီကုန်းချောပါတယ်ဒကာကြီးယေຊုတင်ပါတယ်တိုင်းနေပြည်သားလူများရဲ့ထမင်းလှုပ်ဆွန်းတော့ရဲ့ခြေသူကိုပြန်လဲဆက်သောအဖြစ်ပြန်လဲခြေသူဆက်သောအဖြစ်ဟောပြောဆွေးနွေးသွားတာပြည့်ပြည့်စုံစုံနဲ့တပည့်တော်တို့ကိုယ်တိုင်ကိုဒါမှတ်သားစရာဘုသူတ္တများစွာရရှိပါတယ်ဗျာအဲ့တော့ဒီပြည့်တော်ပြောနေတာပြည့်တော်နိုင်ငံမှာဓမ္မတရားတော်ကုန်တွေနဲ့ဆက်လင်းရေးမိပြီးတဲ့ခေါင်းဆိုတဲ့အစီအစဉ်နဲ့ဒါပြည့်တော်ပြောကြဆိုကြတာဖြစ်တဲ့အတွက်ကြောင့်ဒီပြည့်တော်ဓမ္မတရဏဂုံဟာအမြဲတမ်းရေးကြည့်ပါတယ်ဒီဓမ္မတရဏဂုံပျက်စီးနေလို့လဲဒါပြည့်တော်နိုင်ငံဟာခွေးဆွဲခံရတဲ့နိုင်ငံဖြစ်နေတာပါအဲ့တော့ဓမ္မဆိုတာဘာလဲအမှန်တရားပါဒီအမှန်တရားပျက်စီးခြင်းကြောင့်တပည့်တော်နိုင်ငံခွေးဆွဲခံရတာအဲ့တော့ဒီဓမ္မအမှန်တရားတွေကိုဖော်ဆောင်တဲ့နေရာမှာဘာသာရေးကောင်းဆောင်အတိအကျရန်တောင်းအောင်ရှိပါတယ်အမတန်ကိုတောင်းအောင်ရှိပါတယ်အဲ့တော့အာနာယုမရောက်နိုင်လို့ပါလေအာနာယုစိမိတ်စာတို့ဟာလည်းပဲတော့တေဆုံးတဲ့အဖြစ်ကိုအာနာယုကျင်တာပါတမရာယုယုကျင်တယ်အာနာယုကျင်တယ်အဲ့တော့အာနာယုတမရာယုကျင်တဲ့ပုံကိုယ်တွေလိုပဲတပည့်တော်ဘာသာရေးခေါင်းဆောင်တွေဖြစ်တဲ့ဘုန်းကြီးတွေဟာလည်းပဲတေမအာနာလွှဲတာပါအဲ့တော့တေမကြောင်းတိုင်ဘုန်းကြီးဆိုရင်အာနာကိုလွှဲတာဖြစ်ပါတယ်အဲ့တော့တပည့်တော်နိုင်ငံမှာအာနာရှင်ရဲ့အစဘယ်ကလဲဟိဆိုတော့ဘာသာရေးခေါင်းဆောင်တွေရလို့ပဲဒီလိုတဲ့တယ်ပြောရမှာဖြစ်တယ်အဲ့တော့တပည့်တော်နိုင်ငံအတွင်းထဲမှာရှိနေတဲ့စာတည်းအသီးသီးထဲမှာရှိနေတဲ့တပည့်တော်ရဲ့ညီတော်တွေတပည့်တော်ရဲ့နောင်တော်တွေတပည့်တော်ရဲ့ယဟန်တော်ရှင်သူမြတ်တွေတပည့်တော်ရှင်သာမဏေတပည့်တော်ရဲ့ညီတော်လေးတွေအဲ့ဒီညီတော်ယဟန်တော်စာတည်းနိုင်ထဲမှာရှိနေတဲ့ပုဂ္ဂိုလ်ကိုယ်ရင်ငယ်ယဟန်ငယ်တွေအားလုံးဟာသာဒီနေထဲမှာတပည့်တော်အမှန်တရားဘက်ကနေပါခြင်းလဲတိုင်းသူပြည်သားလူအများရဲ့เนาะသမိတ်လှုပ်ဆွန်းလို့ရဲ့ကျေးဇူးကိုဆက်ချင်မိမိတို့ကိုယ်တိုင်သာဒီနေထဲမှာနေတဲ့တပည့်တော်ကိုယ်တိုင်လည်းပဲသာဒီနေထဲမှာနေခဲ့တဲ့အတွက်ကြောင့်တပည့်တော်ကသပိတ်ပိုက်ဆုံးကထွက်ခဲ့ရတယ်တပည့်တော်ဆယ်ရင်သားမှာကိုယ်ရင်စားဝတ်တယ်ယခုအသက်28နှစ်ဆုံးကစားခဲ့ရတယ်ပြည်သူလူထုရဲ့ချွေးနှဲစာကိုစားခဲ့ရတယ်နှစ်ပေါင်း18နှစ်အဲ့တော့တပည့်တော်တို့ဆုံးကအိမ်ကဒကာဒကမတွေမပြေလည်မှုဆင်းရဲဒုက္ခမှုအကြမ်းဖက်မှုဗိုလ်ချခံရမှုဒါတွေကိုတပည့်တော်တို့သာဒီနေသားတွေအားလုံးအသိရှိဖြစ်တယ်အဲ့တော့ရထဲရွာထဲမှာဆုံးကံကြွားနေတဲ့ဇာတိနာယဟန်ငယ်တန်ဃာတွေဟာမိမိတို့ရဲ့ဒကာဒကမတွေညှင်းပန်းနှိပ်စက်ခံရတယ်ကုံသိန်းလုံးတွေတက်နေတယ်ခစ်ပြက်ကြီးထဲမှာကျင်လည်ကျဆားနေရတယ်စီးပွားရေးတွေတက်နေစီးပွားရေးတွေတက်စီးပွားရေးတွေကြာစေနေတယ်ကုံသိန်းလုံးတွေတက်နေတယ်နီးမျိုးစုံနဲ့နိုင်ကျင့်ဗိုလ်ချခံရတယ်ဒါကိုသိရှိတယ်သိရှိတဲ့အတွက်ကြောင့်ဓမ္မဆိုတဲ့အမှန်တရားဘက်ကနေပါဝင်ခြင်းနဲ့တော်လန့်ခြင်းနဲ့တော့ဒါပေမဲ့လို့တပည့်တော်တို့ကြောင်းနိုင်ဘုန်းကြီးတွေနိုင်ရကတွေတိုက်ရုပ်ဘုန်းကြီးတွေဒီလိုပုံကိုယ်တွေကဟေးမင်းတို့တွေနော်ဒီနိုင်ငံကြီးထဲမှာပါဝင်လို့ရှိရင်မင်းတို့ဒါတော်လည်ကြီးဟာနိုင်ငံကြီးဟာတို့ယဟန်တန်ဃာကြီးနဲ့ဘာမှမသက်ဆိုင်တဲ့ကိစ္စဆိုပြီးတော့အောက်တန်းကြကြစကလုံးနေတယ်တပည့်တော်ညီတော်နောင်တော်တွေကိုဒီလိုထိန်းချုပ်တာအဲ့တော့တပည့်တော်တို့ဓမ္မအမှန်တရားဘက်ကိုပါဝင်ခြင်းနဲ့ယဟန်ငယ်ကိုရင်ငယ်တပည့်တော်ညီတော်နောင်တော်တွေဟာလည်းပဲကြောင်းတိုက်ကနှင်ထုတ်ခံရမှာကြောက်သည့်အတွက်ကြောင့်မို့လို့တပည့်တော်မပါရဲတာညာကြီးရှိပါအဲ့တော့ပြည်တွင်းထဲမှာရှိနေတဲ့တပည့်တော်ညီတော်နောင်တော်တွေဗုဒ္ဓရဲ့ဓမ္မတွေလက်တွေ predicate ကြကြလုံဆောင်လိုလားပြီးတော့ညီတော်နောင်တော်တွေများစွာရှိတော့ပြီးတော့အမတန်အားရဝမ်းသာပါတယ်ဗျာဆက်လက်ပြီးတော့လေရှင်များတို့ရဲ့ယင်းနှလုံးသားတန်တဲ့တိုင်းမှာဓမ္မဆိုတဲ့အမှန်တရားတွေကိန်းဖို့ပါစီလို့လေပြီးတော့ဆန္ဒပြုပါတယ်အဲ့တော့ဒီလိုညီတော်နောင်တော်ရဟန်းတော်တွေငယ်တွေမျိုးဆက်တွေရဟန်းငယ်တွေဘာသာရေးခေါင်းဆောင်တွေဖြစ်လာမဲ့ပုံကိုယ်တွေကိုပြီးတော့နော်စိမိတ်စာအာနာယူတွေလိုပဲအာနာယူတဲ့ကျောင်းနိုင်ဘုန်းကြီးတွေနော်တက်ရုပ်ဘုန်းကြီးတွေစာချဘုန်းကြီးတွေဒီလိုပုံကိုယ်တွေကအပေါ်စီးကနေပြီးတော့နေထိုင်ခွင့်မပေးခြင်းဆိုတဲ့လောက်ရဲ့ကျောင်းတိုက်ကနှစ်ထုတ်ချင်းဆိုတဲ့လောက်ရက်တင်းနဲ့ကြီးစိုးချုပ်ကင်တာတာသိချက်စရာကောင်းတဲ့ဘာသာရေးကောင်းဆောင်တွေရဲ့လောက်ရက်လို့ပဲဒီလိုတဲ့တဲ့ပြောမှာဖြစ်ပါတယ်အဲ့တော့ဒီပြည်တော်နိုင်ငံမှာဓမ္မဆိုတဲ့အမှန်တရားတွေနော်မကြီးစိုးအောင်ဓမ္မဆိုတဲ့အမှန်တရားတွေကြီးစိုးအောင်ပြုလုပ်ဆောင်ရွက်ကြမယ့်နေရာမှာဒီပြည်တော်အာဏာရှင်မင်းအွန်လိုင်းဟာလည်းပဲတိုင်းပြည်ရဲ့ဘန်နာကိုခိုးတယ်တစ်လုံးသုံးမကုန်ဖြုံးမကုန်စီးပွားလလပလိုချင်သည့်အတွက်ကြောင့်တိုင်းပြည်သားလူအများရဲ့မျက်ရည်ပေါက်ကြီးငယ်ဘယ်လိုနည်းနဲ့ပဲကြကြရေဘူးပေါက်တာမလိုချင်ဘူးရေပါတာပဲလိုချင်နေဆိုတော့เนาะတချောင်းနေတော့သူတို့ရဲ့
ရုပ်မှာခြင်းဆိုတဲ့စိတ်တဲ့နှလုံးသားတွေနဲ့တပည့်တော်နိုင်ငံကိုနီးမြှုပ်ဆောင်နဲ့ဖြည့်ဆည်းတဲ့ရည်သူလူထုကိုပို့ကြ။အဲ့တော့ကအဲ့ဒီလိုပဲစိတ်မိတ်တာအာဏာယူတွေရဲ့လောက်ရက်လိုပဲတပည့်တော်ကြောင်းနိုင်ဘုန်းကြီးနော်တပည့်တော်ဘာသာရေးကောင်းဆောင်အသီးသီးတွေကလည်းပဲဘယ်လိုနီးနေပဲဖြစ်ဖြစ်ရည်သူလူထုဘာကြီးဖြစ်ဖြစ်ပြီးတော့တရားဝဲကြီးတွေဆင်နွှဲတယ်တရားတွေဟောကြားတယ်အားလုံးကလည်းပဲနာကြားတယ်တပည့်တော်ဟောခြင်းနာခြင်းရွတ်ခြင်းဖတ်ခြင်းဆိုတဲ့လောက်သာသနာရေးကိုလှုပ်ဆောင်လာခဲ့တာပြီးတော့နှစ်ပေါင်း2500ကိုကျော်လာခဲ့အဲ့တော့ပြီးတော့ဘာသာရေးကောင်းဆောင်နေအနေနဲ့မိမိတို့ရဲ့နော်ကိုးကွယ်နေတဲ့ဒကာဒကမတွေကိုဗုဒ္ဓရဲ့ဓမ္မတွေလက်တွေ့ practical တက်ကြလှုပ်ဆောင်တက်ဖို့သင်ကြားပေးပါစနစ်တကျပို့ချပေးပါဘာသာရေးကအသုံးချခံပါပဲဗုဒ္ဓရဲ့သာသနာဗုဒ္ဓရဲ့ဓမ္မကိုလူသားတိုင်းအသုံးချဘယ်လိုအသုံးချမှာလဲကိုယ်ကိုယ်လည်းပဲကောင်းအောင်တည်ဆောက်အောင်ကိုယ်ပံ့ပိုးခြင်းဝိုင်းဝိုင်းကိုလည်းကောင်းအောင်တည်ဆောက်အောင်အများပြည်သူလူထုကိုလည်းပဲကောင်းအောင်တည်ဆောက်အောင်ဖြစ်တယ်အဲ့ဒီလိုလက်တွေ့ကြကြအသုံးချရမယ်ဗုဒ္ဓရဲ့ဓမ္မတွေကိုလက်တွေ့ကြကြအသုံးမချပဲနဲ့လက်တွေ့ကြကြအသုံးမချအောင်ပြုလုပ်ဆောင်ရွက်နေတဲ့ဘာသာရေးဘုန်းကြီးတွေကဓမ္မပူဇာအဖြစ်နော်ငွေကြေးကိုလက်လာဘက်ကိုလိုလားပြီးတော့ဒီပြတော့ဂျင်းတရားတွေအမြောက်တရားတွေနဲ့ဓမ္မပလင်မော်ကနေပြီးတော့အာဓမ္မတရားတွေဟောကြားနေတာသိချက်စရာကောင်းတဲ့လောက်ရတေးလိုပဲဒီလိုပြောမှာဖြစ်တယ်အဲ့တော့ဒီပြတော့နိုင်ငံခွေးဆွဲခံနေရတယ်အဲ့တော့ဘာသာရေးကောင်းဆောင်တွေကလည်းစနစ်တကျပြုလုပ်ဆောင်ရွက်ဖို့အင်မတန်အရေးကြီးလိုအပ်တယ်အဲ့တော့စိတ်ခွေးစိတ်မိတ်ဆာအာနာယူတွေဟာလည်းပဲတိုင်းသူပြည်သားလူအများကဘာကြိုက်တတ်တာလဲပြည်သူလူထုကဘာကြိုက်တတ်တာလဲပြည်သူလူထုလူထုကအပျော်ပါးကိုကြိုက်တယ်ငွေချေးကိုကြိုက်တယ်နောက်ပြည်သူလူထုကသဲကြီးကြိုက်ဖြစ်တဲ့ဘာသာရေးဆိုတဲ့အရာကိုချုပ်ကန်တာအဲ့တော့ဖျားတွေပြားတယ်ကြောင်းဆောက်ပြားတယ်ဘာသာရေးခေါင်းဆောင်တွေဖြစ်တဲ့တီတကူတို့လို့နော်သူတို့အိတ်ထဲကဖားလိုမျိုးဖြစ်နေတဲ့တီတကူတို့လို့ပုံကိုယ်တွေကိုချုပ်ကန်တာအဲ့တော့ကပြည်သူလူထုအားလုံးကလည်းပဲအော်ဒီလိုပုံကိုယ်တွေကနော်ဘာသာရေးတော့နော်အလေးအစားနဲ့ဆောင်ရွက်သားပဲဟဲ့ဆိုပြီးတော့ခွလချင်းတိကံချင်းဖြစ်เนาะစိတ်မိစားတွေကတဆိုးရှည်လာခဲ့တာဒီပြောနှစ်ပေါင်း60ကျော်80နီးပါးခန့်ကိုဖြစ်လာခဲ့ပါအဲ့တော့ဒီကောင်လေးလှုပ်ဆောင်နေတဲ့လှုပ်ဆောင်ချက်တွေဟာလည်းပဲမှားရွေးနေတာကိုပြည်သူလူထုအားလုံးရဲ့အတွေးကရေချင်တွေကလည်းပဲတိမြင်လာပြီးတဲ့နောက်မှာဘာသာရေးဂျင်းတွေစိုက်ဝါးတွေလည်းထည့်လို့မရတော့အဲ့တော့ဒီပြောနိုင်ငံမှာစနစ်မောင်းများစွာရှိတယ်ပညာရေးစနစ်မားတွေရှိတယ်ဘာသာရေးစနစ်မားတွေရှိတယ်အမှုပညာရှင်စနစ်မားတွေရှိတယ်ဒီစနစ်မားများစွာအတိုင်းကိုတော်လန်လိုတဲ့နော်တော်လန်နေကြတဲ့ကြီးဆက်လူငယ်တွေဟာပါရမီထိုက်တဲ့စိတ်တဲ့နှလုံးသားမျိုးတွေနဲ့ပြီးတော့တော်လန်နေကြတာဖြစ်တယ်။ပြီးတော့ဗုဒ္ဓဟာလည်းပါရမီဖြည့်ခဲ့တဲ့အချိန်မှာအမြင့်ဆုံးဖြစ်တဲ့နော်မိမိရဲ့အသက်ကိုယ်တော်ဆွတ်လွတ်လှူဒန်းခြင်းဆိုတဲ့ပါရမီတော်ကိုတပြည့်တော်ဖြစ်ကျင်ခဲ့တာ။အဲ့တော့တပြည့်တော်ပီဒီအက်ဆိုတဲ့အနာဂတ်ကြီးဆက်လူငယ်တွေအားလုံးဟာလည်းပဲမိမိတို့ပြန်ဝယ်လို့မရတဲ့ဒေါင်းလို့ဆွဲလို့မရတဲ့မိမိတို့ရဲ့အသက်တွေပါဘေးဘဝတွေပါစတဲ့ပြီးတော့ပြီးတော့ပါရမီထိုက်တဲ့စိတ်နှလုံးသားမျိုးတွေနဲ့တပြည့်တော်ဖြတ်တန်းနေကြတယ်။နိုင်ငံထဲမှာနေလို့မြန်မာနိုင်ငံသားပဲအဲ့တော့ဘာသာရေးဆရာဆိုတဲ့လေးစားကန်ဆိုတဲ့ကြီးတဲ့မျက်လုံးတဲ့သူဟာတိုင်းသူပြည်သားလူထုနဲ့သွန်သင်္ကန်းကြောင်းဆေးကိုသုံးဆောင်ခံစားပြီးတော့တိုင်းပြည်အတွက်ဘာလုပ်လဲနော်ဘာသာတူတူမတူတူယူဆမတူတူတိုင်းနိုင်ငံသားအားလုံးပေါ်မှာနိုင်ငံသားဆိုတဲ့ငါတို့အားလုံးပေါ်မှာတကယ်ရောသူဟာဒီပူဇော်မှုနဲ့တန်နဲ့အလူခံမှုနဲ့တန်နဲ့အသိပညာမျှဝေခြင်းနော်မေတ္တာတရားထားခြင်းလောကကိုစောင့်ရှောက်ရှင်းနေရှိရလားလို့ဦးဇင်းတို့စူးစမ်းရပါတယ်အဲ့တော့မြတ်စွာဘုရားလည်းလောကနုကံပါယကိုကိုတိုင်လက်တကာရမတွေလူတန်းနဲ့သုသင်္ကန်းကျောင်းစီကိုသုံးဆောင်ခံစားပြီးတော့ဘုရားစားကြည့်တဲ့သူတော်ကောင်းတွေလောကသူတော်ကောင်းတွေရှိရာအသိပညာရလာရင်ကိုတိုင်ကျင့်သုံးလို့ထိုအသိပညာနဲ့စိတ်ပိုင်းယုံပိုင်းချမ်းသာဒုက္ခရရင်လောကကြီးကိုအစင်တနာဖြင့်ထိုအသိပညာဖြင့်ဆောင်းချောက်ပါလို့ပြောတာထိုမန္တရားကိုပြောလာတဲ့ကမှာအသက်ကိုချုံချောက်သည်ဖြစ်စေကျောင်းကံကိုဖြည့်ဆည်းမယ်ပြောသည်မိချို့သည်ဖြစ်စေဒါတွေကအခုကတနေ့လူဟာတနေ့တွေသွားမှာပဲရှင်သာရှင်မှာထိုအကျိုးစီးပွားတွေကိုမမောနေလို့ရှိရင်အမှန်တရားကိုပြောခွင့်မရတော့ဘူးအမှန်တရားကိုပြောခွင့်မရရင်တော့ကိုကိုကိုလှုပ်ကြံတယ်လို့လောကကိုလှုပ်ကြံတာပဲတော့အမှန်တရားကိုပြောဆိုခွင့်မရတော့ဘူးအမှန်တရားကိုဆွေးနွေးခွင့်မရတော့ဘူးတော့အမှန်တရားကိုစူးစမ်းလေ့လာခွင့်နာယူခွင့်သင်ကြားခွင့်လွတ်လပ်စွာပြောဆိုဆွေးနွေးပိုင်ခွင့်တွေမရတော့ဘူးဆိုရင်ငါတို့နိုင်ငံဟာသွားပြီအဲ့ဒါတတိပြောရရင်တော့အသက်ရှင်လျက်နဲ့ငါတို့ဘဝတွေဟာတည်တဲ့ဘဝကိုရောက်သွားမယ်ဒါကြောင့်မလို့အာနာလူနဲ့လက်ပါစီတွေဟာဆရာကတတိုက်ဟာသူတို့မလုပ်ရတာဘာမှမရှိဘူးသူတို့ရဲ့တနည်းပြီးတော့အကျိုးစီးပွားတည်းဟူသောအာဏာကိုဖက်တွယ်ထားဖို့အတွက်တိုင်းသူပြည်သားတွေကိုယနေ့ကွန်မန့်မှာလာပြီးတော့ရေးနေတယ်လို့ပဲတိုင်းပြည်ကတိုင်းပြည်မှာတော့အညာဒေသတွေဟာပြာကျနေပါပြီဟုတ်ပါတယ်ဦးဇင်းတို့တွေ့ပါတယ်ရွာပေါင်းများစွာမီးချိုးတယ်ဖျက်ဆီးတယ်ရက်ဆက်ယုတ်မာတယ်တော့တိုင်းသူပြည်သားတွေဟာခုငါတို့ရန်တန်ကတွေအားလုံးစူးစမ်းဖို့စဉ်းစားဖို့လိုအပ်ပါတယ်ငါတို့နိုင်ငံမှာရှိတဲ့ရန်တန်ကအများစုဟာစကိုင်းဒေသမကွေးဒေသအညာဒေသအများကြပါတယ်မန္တလေးစကိုင်းပေါ့နော်အဲ့လိုရက်တွေကအများကြပါတယ်အဲ့တော့ငါတို့ဒီအညာဒေသမှာမမွေးကြတဲ့ရဟန်းတန်ဃာတွေကလည်းအော်ငါတို့ဤနိုင်ငံထဲမှာဒီလိုမတရားပြုနေတာဟာကိုဒါတွေကိုသာသနာပြုမင်းနဲ့လားဒီနားမှာဘုရားတယ်ပြကျောင်းဆောက်ပြနေပြီးတော့မှဘုရားကြီးတယ်ပြီးတော့မှ
အဆင်ပြေနေတဲ့အောင်ဘုံကြီးတွေပြင်ပိတ်ပြီးတော့လူတန်းပြဒါရီယာတိုင်းပြည်ခိုးထားတဲ့ဘန္နာတွေနဲ့ဒါပေမဲ့တစ်ဖက်မှာစကိုင်းမှာမကွေးမှာချင်းမှာကယားမှာကရင်မှာကချင်မှာချမ်းမှာတော့ရခိုင်မှာတော့မိရှုပြာချတိုင်းသူပြည်သားကိုလုံနေတာဒါရီယာခြေတစ်မျိုးကွေရာတစ်မျိုးနဲ့သူတို့အာဏာကိုတည်မြဲဖို့အတွက်ဘလောင်မလဲလောက်ရက်ဆိုးတွေကိုလုံနေတဲ့တကက်လူယုတ်မာတွေလားလို့လူယုတ်မာတွေပါလားလို့သိမြင်ဖို့လိုအပ်ပါတယ်တချို့တိုင်းသူပြည်သားတွေတော့ TV ကအတော့ပြာယုတ်နေနဲ့သတင်းဌာနကနေပြီးတော့ဖျားတဲနေတာဘုန်းကြီးတွေကိုလူတန်းနေတာဒါဒီကိုသူတို့ကပြယုတ်နေနဲ့ပြအဲဒါကိုဗုဒ္ဓဘာသာအခြေခံအားလုံးတို့တိုင်းသူပြည်သားတွေသိဖို့လိုအပ်ပါတယ်ထို့အာဏာလူနောက်မှာလိုက်နေကြပါတယ်ဆိုတဲ့သူတွေကိုယ်တိုင်လည်းသိမြင်ဖို့လိုအပ်ပါတယ်အာဏာလူဘက်ကနေလို့အဲအာဏာလူရဲ့မိချို့တပ်ဖြတ်ခြင်းကိုမခံရဘူးလားအာဏာလူကဒီလိုမတရားလုပ်လို့တို့တိုင်းပြည်မှာအကျိုးစီးပွားတွေနော်ပျက်စီးခြင်းစီးပွားဥစ္စာလုံးလုံးမရခြင်းပညာရေးတွေပျက်စီးခံရခြင်းအဲပညာရေးတွေတိုးတက်လာတော့ဒီအာဏာလူရဲ့အောက်မှာပဲဘုရဲ့သားသမီးမြေအမြင့်ဟာသားသမီးသားစဉ်မြေဆက်ဟာနော်ပညာတတ်တွေဖြစ်လေထိုအာဏာယူအာဏာလူတွေရဲ့နော်ဖနက်အောက်မှာပဲတနက်နဲ့အနိုင်ကျင့်ခြင်းကိုခံနေရမှာမဟုတ်ဘူးလားဒါကြောင့်မလို့ငါတို့နိုင်ငံမှာငါတို့နိုင်ငံကနိုင်ငံသားတွေဟာဒီကဲ့သို့အလိညာတရားတွေအယုတ်တရားတွေဖုံးလွှမ်းပြီးတော့ရုပ်မှာဆိုတိုင်းပြည်ကိုမိချို့ရုပ်မှာရက်ဆက်နေတဲ့မိမိရဲ့အခွင့်အာဏာမိမိရဲ့ဂျိုးစီဝါမိမိရဲ့လက်တော့စာမိသားစုကောင်းစားဖို့အတွက်တိုင်းပြည်တပြည်လုံးကိုချနှင်းနေသောဘာသာရေးတွေခုလုံးလုံးနေသောနော်လက်နက်ကိုင်ဖွဲ့စည်းတချို့ကတော့ငင်းငိုင်းလို့ပြပြီးတော့တချို့ကရက်ဆက်စွာရုပ်မှာစွာဘုံကျဲတပ်ဖြတ်နေသောထိုအရာတွေကိုကြံတဲ့တိုင်းသား EOS လက်နက်ကိုင်ဆိုတဲ့ပုဂ္ဂိုလ်တွေအားလုံးလည်းသိဖို့လိုအပ်ပါတယ်။အော်ငါတို့ဂျိုးစီဝါဖြစ်ပြီးရောငါတို့ခေါင်းဆောင်ပိုင်းတွေမကြည့်ပါနဲ့။ငါတို့တက်ခိုင်မာနေဖို့မကြည့်ပါနဲ့။ငါတို့တိုင်းပြည်တွေကအစုဖွဲ့တစ်ခုနေရာကိုရပြီးတော့ငါတို့အကျိုးစီးပွားတည်ဆောက်လို့ရဆိုမကြည့်ပါနဲ့ငါတို့ရဲ့လူမျိုးစုတွေရောတကယ်ချမ်းသာဒုက္ခရရလားအဲ့တော့ငါဒီလိုတိုင်းဒီအာနာလူလက်ပါစီတိုင်းပြည်ကိုဖျက်ဆီးနေတဲ့ကောင်းနေတဲ့ပလဲပဏံတင့်ပြီးတော့ငြိမ်းချမ်းယူနေတာငါလူမျိုးစုကကျေနပ်ရလားငါရဲ့ကိုစားပြုမှုကမှန်ရလားငါလက်နဲ့ကင်လာခဲ့တာရောငါဒီလိုလုပ်ဖို့လားလို့ကိုယ့်ကိုမေးပါတကယ်တော့လူဘဝတန်ဖိုးချစ်ခြင်းဟာအမတရားကိုဖျက်ဖျက်ခြင်းရယ်နော်အမှန်ကိုသိမြင်ပြီးတော့လွတ်လပ်ခြင်းရယ်ဘောကိုငြိမ်းချမ်းစွာတည်ဆောက်ခြင်းကိုသွားပါအဲ့တော့အမားတရားတွေကိုမတွန့်လှန်ပဲနဲ့အမိုက်တရားတွေကိုမဖယ်ချပဲနဲ့ဘယ်တော့မှလွတ်လပ်တဲ့ငြိမ်းချမ်းတဲ့ဓာတ်ဉာဏ်ကြီးများဖြစ်တဲ့ဓာတ်ဉာဏ်ကြီးများဖြစ်တဲ့လူဖွဲ့စည်းဆိုတာတော့မဖြစ်နိုင်ဘူး။ဒါကြောင့်လို့ NCA ဆိုတဲ့ငြိမ်းချမ်းမှုဖွဲ့စည်းဆိုတာမဖြစ်နိုင်ဘူး။နော်ဒီလိုလူယုံမာတွေအုပ်ချုပ်နေလို့လောကထဲမှာမဖြစ်နိုင်ဘူးဆိုတာသိပါ။ကိုကိုရေကတော့တိုင်းသားဤကလက်နဲ့ကင်ခေါင်းဆောင်တွေငြိမ်းချမ်းရေးသွားယူနေတဲ့ခေါင်းဆောင်ကြီးတွေချွေတွေငွေတွေနဲ့တပ်မတော်ကြီးနဲ့ဖြစ်နေမယ်။သို့တော့ကိုယ့်ရဲ့တိုင်းသားလူမျိုးစုတွေကတော့အောက်မှာဆင်းရဲဒုက္ခမျိုးစုံရောက်နေတာကိုပြန်ပြီးငဲ့ညာတနာကြဖို့အထူးပဲလိုအပ်ပါတယ်။ဒါကြောင့်အချုပ်ဆိုရသည်ရှိတော့အာနာလူနဲ့လက်ပါစီဆရာတော်တက်စီတိုင်းပြည်ဘန္နာခိုးပြီးတော့ရဲရဲကြီးကိုလိန်ညာရုပ်မှာရက်ဆက်မိချိုတက်ဖြတ်နေပါတယ်။ဒါဟုတ်တိုင်းသားဤရောဝဲအစုစုအားလုံးကဗုဒ္ဓရဲ့အဆုံးအမရဖြစ်သည်မိမိတို့နော်စိတ်ကကိုယ်ရဲ့ဘာသာတရားတွေရဲ့အဆုံးအမရဖြစ်စီအမှန်တရားကိုမျက်နှာကြပါ။အမှန်တရားကိုသိခါချိကြပါအမှန်တရားကိုဂုံပြုကြပါ။ကိုယ်နောက်မှာချိကြတဲ့တိုင်းသားပြည်သူလူမျိုးစုတွေရဲ့ဆင်းရဲဒုက္ခလွတ်မြောက်အောင်ကယ်တင်ကြပါ။ဒါကြောင့်မလို့ဗုဒ္ဓကတော့ဂိန္ဓုဝေသာဓုတဏရတနံအရတာအားလုံးထဲမှာဘယ်ရတာအချုပ်မြင်ဆုံးလုံးလို့ဗုဒ္ဓကိုမေးတဲ့အခါမှာဗုဒ္ဓကတော့ပြောတယ်နော်သစ္စာဟဝေတာရုတတံရတနံတဲ့အမှန်တရားကိုမျက်နှိုးခြင်းအမှန်တရားဘက်ကလိုက်ရှင်းဟုတ်တယ်ဟိုလူဘက်ဒီလူဘက်လိုက်ခိုင်းတာမဟုတ်အမှန်တရားဘက်ကလိုက်ရှင်းနော်အမှန်တရားဘက်လိညာဝါပြမုသာဝါဒီတိုင်းမီကိုရက်ဆက်ချုပ်မှာဆိုတာတပ်ပြမိချုပ်တိုင်းမီဘာနာခိုးထင်ရလောက်နေတဲ့တခိုးနဲ့ဆရာတော်တိုက်နောက်ကမလိုက်ဖဲဒီအမှားသမားနောက်ကမလိုက်ဖဲနဲ့တိုင်းသူပြည်သားလူမျိုးစုကြီးငယ်အလုံးလွတ်လပ်ရေးဆိုရင်အမှန်တရားနောက်ကလိုက်ရှင်းသည်ထိုအမှန်တရားကိုပြောဆိုခြင်းသည်နော်ထောင်မှန်တရားကိုပြောဆိုခြင်းသည်သစ္စာဝေတာရုတ္တရတနံအမှန်တရားကိုပြောဆိုခြင်းအမှန်တရားနောက်လိုက်ခြင်းအမှန်တရားကိုဥဆောင်ခြင်းအမှန်တရားကိုကျင့်သုံးရင်အမှန်တရားကိုပယ်ဖျက်ခြင်းတို့သည်အရသာအားလုံးတို့တွင်အကောင်းဆုံးသောအချိုမြင့်ဆုံးသောအရသာဖြစ်ပါတယ်ဘယ်အတွက်တော့စိတ်အတွက်အချိုမြင့်ဆုံးပဲနော်တရားတွေထင်ရတဲ့စားရင်လို့စီးပွားဥစ္စာရှိလို့လက်နဲ့ကြီးငယ်တွေနဲ့နော်ကိုယ်အသက်အိုးရင်ကိုစောင့်ရှောက်နိုင်လို့နော်တိုင်းပြည်ရဲ့အကျိုးစီးပွားကိုကိုကြီးရဲ့ညီလေးဆိုပြီးတော့နော်ဝေမြစားသုံးနေလို့အဲ့ဒါမချိုမြင့်ဘူးအသားဓာတ်တိုးလာမယ်နွားလိုပဲကွာနော်တော့နွားမွေးစားတဲ့လူလိုပဲအသားတို့ပြီးနွားကြီးလာတော့ရောင်းစားအသက်ခံတဲ့နွားလိုပဲမင်းတို့ကလက်နဲ့ကင်ကြပြီးတော့မှလက်နဲ့ကင်ချင်းတူတူဝေမျှစားတော့ဒီလိုပဲလုပ်ကြမယ်တိုင်းသားလူမျိုးစုအားလုံးရဲ့အရေးကိုမကြည့်ကြဘူးဆိုရင်မင်းတို့ကမူတာဝါဒီတွေပဲမင်းတို့ပြောရရလှုပ်ရှားတွေပဲအချီနီကုဂျိုးစီဝါတွေရတိုင်းပြည်ရဲ့ဘန်တော်တိုင်းသူပြည်သားမစားရလူမျိုးစုတွေလည်းမစားရပဲနဲ့မင်းတို့ပဲထပ်ပိုင်းအကောင်တွေပဲစားတော့ဝေမျှစားတော့သွားပြီးတော့မင်းတို့ဟာအချီနီကြီးထွားလာတဲ့နွားလိုပဲတနည်းသေသွားကြပါပဲလူသမိုင်းတော့အခုမင်းတို့ရုပ်ဆိုးတာပေါ့မင်းတို့ကယုံစရာဖြစ်တာပေါ့ဒါကြောင့်မလို့ဗုဒ္ဓဆုံးမတဲ့နော်ဘယ်ရတာအချိုမြင့်ဆုံးလဲလောကထဲမှာဆိုသစ္စာဝေတာရုတတရတနံအမတရားကိုပဲဖြစ်အမှန်တရားကိုကျင့်သုံးခြင်းအမှန်တရားနောက်ကလိုက်ခြင်းအမှန်တရားကိုချစ်ဆောင်ခြင်းနော်တိုင်းသူပြည်သားတို့ရဲ့အကျိုးစီးပွားကိုကြည်ခြင်းဆိုတဲ့အရာကသာလဲစိတ်နှလုံးအတွက်အချိုမြင့်ဆုံးဖြစ်တယ်လူကုံသိက္ခာလူတန်ဖို့အမြင့်ဆုံးဖြစ်တယ်အဲ့အမှန်တရားမြင်လို့ခြင်းအမှန်တရားကျင့်သုံးခြင်းအမတရားကိုပဲဖြစ်ခြင်းအမှန်တရားကိုချစ်ဆောင်ခြင်းအမှန်တရားနောက်လိုက်ခြင်းကသာလဲလောကကိုဒန်းလူညီမြခြင်းလွတ်လပ်ခြင်းတရားမြတ်တာခြင်းကိုဖြစ်စေလို့
လူသားတွေရဲ့စိတ်နှလုံးကိုအချိုမြင့်ဆုံးဖြစ်တယ်ဒီအချိုမြင့်ဆုံးဖြစ်တဲ့ဓမ္မကိုအာလုံးသောဒီမရိယာမကလွတ်မြောက်ချစ်ဆောင်နေကြတဲ့အစိုးရလူချင်းမင်းတွေလည်းသုံးဆောင်ခံစား၍လောကကိုအချိုမြင့်ဆုံးရတာတွေလွတ်လပ်ခြင်းရတာတွေတရားမြတ်တာချင်းရတာတွေပေးစွမ်းနိုင်ကြပါစေလို့ယင်ထဲမှာအမတရားမြတ်နိုးခြင်းချစ်ဆောင်ခြင်းကျင့်သုံးခြင်းအမတရားပြည့်ပြည့်ချင်းဆိုတဲ့တော့တရဏကိုးွယ်ရာကိုစိတ်ထဲမှာထည့်၍တိုင်းပြည်ကိုမတရားမှုကလွတ်မြောက်အောင်ကြိုးစားကယ်တင်နိုင်ကြပါစေလို့တိုက်တွန်းနေတဲ့ဦးဇင်းတို့ရဲ့စကားဝိုင်းကိုနော်ညီကုန်းချုပ်ရပါတယ်ကျေးဇူးတင်ပါတယ်ဒကာကြီး